ဟင်နာမျိုးလေတုတ်တန်ဟောင်းကိုပန်းချံပြုလုပ်ဖို့တိုင်းဒေသကြီးအစိုးရနှောင့်နှေးနေတယ်လို့ပန်းချံဖြစ်မြောက်ရေးကော်မတီဝင်တွေကပြောပါရတယ်။ဟိမာဝင်းကတင်ဆက်ပေးပါပါရှင်။ အေးရဝီတိုင်းဒေသကြီးဟင်နာမျိုးလေကောင်မှရှိတဲ့တုတ်တန်ဟောင်းနေရာကိုပန်းချံပြုလုပ်ခွင့်ရဖို့အတွက်တိုင်းဒေသကြီးအစိုးရအဖွဲ့ကတာဝန်ယူမှုတာဝန်ခံမှုမရှိဘဲနှောင့်နှေးကြန့်ကြအောင်လုပ်ဆောင်နေတဲ့ဆိုပြီးတိုင်းဒေသကြီးအစိုးရရုံရှိလမ်းမပေါ်မှာပန်းချံဖြစ်မြောက်ရေးကော်မတီဝင်တွေကအေပီလ၄ရက်နေ့ကတင်းစာရှင်လင်းပွဲပြုလုပ်ခဲ့ပါတယ်။ဒီသူလူလူပေါ်ဒီတို့ဒီကွေးပေါ
ရက်ရွှေမယ်နောက်ပြီးတော့ဟိုအချောင်းရံခိုင်ခိုင်လုံလုံပြဘာမဟုတ်ခိုင်လုံနဲ့အချောင်းရင်းမရှိဘဲနဲ့အချောင်းပြန်ကြခြင်းလုံလုံလားလားအချောင်းမပြန်ခြင်းဒီကူကွေပြတ်ကွက်ခြင်းဟင်းသားတောက်တန်ဟောင်းနေရာကိုပန်းချန်တိဆောက်ဖို့အတွက်ပြီးကြတဲ့နှစ်ကဟင်းသားမြို့မှာလူဒုဆန္ဒခံယူခဲ့ရမှာကံကွက်မှုမရှိဘဲမြို့နယ်လူဦးရေ 9,000 နီးပါးကမဲပေးခဲ့ပါတယ်။တရိတာကြီးအစိုးရအနေနဲ့တောက်တန်ဟောင်းနေရာကိုပန်းချန်တိဆောက်ဖို့ပြုလုပ်ရမှာလှုပ်ထုံးလုံနီးနဲ့အညီဆောင်ရွက်နေတဲ့အတွက်ကြံ့ကြာနေတာဖြစ်တယ်လို့စီပင်တာယာရေးဝန်ကြီးကပြောပါတယ်။ပြည်တော်စုအောင်တင်ပြလိုက်ပါမယ်။ပြည်တော်စုအစိုးရကလက်ရှိအခြေအနေများအရနော်ဒီတောက်တန်ရှိတော်ရင်းကိုဆိုင်ကပါဆိုပြီးတော့ဒီလိုစတင်လာခဲ့ပြီးဖြစ်ပါတယ်။အဲတော့ဒီအစားအဝေးလည်းကျွန်တော်တို့ဒီဒီလက်ကံကြီးရှင်းပြပြီးဖြစ်ပါတယ်။အဲကျွန်တော်တို့ရှင်းပြတဲ့လူထုံးလူကြီးအမိန့်ညွှန်ကြားချက်တွေကိုသူတို့ကလက်မခံနိုင်တဲ့ဥပဒေမှာရေးထားတဲ့အကြောင်းလေးအဲဒီဥပဒေမှာရေးထားတဲ့စာသားကိုပဲသူတို့ကထောက်ပြီးတော့ဒါကတော့ဟိုသူကမှကောင်းတဲ့ပေါ်ပြီးကိုတာဝန်ရှိတယ်ဆိုပြီးတော့သူတို့ကဒီလိုမျိုးကျွန်တော်တို့ကိုဟိုဘာလို့လဲဖီယာပြည့်တဲ့သဘောမျိုးဆန်တာသူတောင်းဆိုလာတယ်လို့ရှိပါတယ်။မြို့လက်ကောင်မှာရှိတဲ့တုတ်တန်ဟောင်းကို1994ခုနှစ်မတ်လ1ရက်နေ့ကတည်းကပိတ်ထားတာဖြစ်ပြီး2019ခုနှစ်ဩဂုတ်လမှာပန်းချံပြုလုပ်ဖို့မြို့နယ်လူထုဆန္ဒခံယူခဲ့တာဖြစ်ပါတယ်။ကျမဟေမာဝင်းပါ